night ngedor le now so night alone jibo le me yoba phaya pyo ra Zakri nagati ja kan le apai nge 30မှာကြတော့အမှုငယ်ကိုဘာဖြစ်လဲပြုရတော့နေ့ရက်ကာလရုပ်ကိုအဘယ်သူသည်မထီမဲ့မင်ပြုရသည်သူရဲ့ပီတော်ဖြစ်တဲ့ဂျေရုဆလင်မှာတိဆောက်ရမယ့်ကိစ္စတွေသူဥဆောင်ပြီးလုပ်ရမှာအလွန်ခက်ခဲတယ်အလွန်ကြမ်းတမ်းတယ်အရာအလုံးကပြိုပြက်နေပြီးအရာအလုံးကပျက်စီးယိုယွင်းနေတဲ့မြို့တော်ကြီးကိုဖခင်ကသူ့အားဖြင့်ပြန်လည်တပံတိဆောက်ဖို့အတွက်အစကနေပြန်လုပ်ရမယ့်ခေါင်းဆောင်ဒီလိုတာဝန်ပေးခြင်းခါတဲ့အခြေအနေကတော့ကောင်းတဲ့အခြေအနေမဟုတ်ဘာကြောင့်လဲလို့ပြောရင်ကျွန်တော်တို့ခေါင်းဆောင်လုပ်တယ်ဆိုတာကတိတ်လွယ်တဲ့အခြေအနေမျိုးမှာလုပ်ရတာအရင်လွယ်တယ်ဒါပေမဲ့အစကနေပြန်ဥဆောင်ရမယ့်အခြေအနေမျိုးမှာဖခင်ကဇာခရီကိုပြောတယ်မင်းစပါတဲ့အမှုတစ်ခုကိုအစပြုတဲ့အခါမှာခမရစီးပွားရေးတစ်ခုလုပ်တော့မယ်ဒါမှမဟုတ်ခမရရဲ့တက်တာထဲမှာဆုံးရှုံးထားတဲ့မိသားစုအခြေအနေတစ်ခုကိုခမရနောက်ကျနေတယ်လို့ခံစားရတဲ့သူခမရအစပြုရမယ်ဒါမှမဟုတ်ခမရဘဝအတွက်အရာရာမှာခြေလမ်းတစ်ခုခုလမ်းရောမယ်ဆိုရင်အခက်ခဲရှိတယ်စိန်ခေါ်မှုရှိတယ်ပြဿနာရှိတယ်ကြီးမားတဲ့အောင်မြင်မှုတိုင်းဟာသေးငယ်တဲ့အစပြုခြင်းကနေလာတာဖြစ်တယ်ဒါကြောင့်မို့သေးငယ်တဲ့အစပြုတဲ့နေ့ရက်ကာလထဲမှာခမည်းကခံစားရတာမကျေနပ်တာမထီမဲ့မြင်ပြုတာဒီလုပ်ငန်းတသေးလေးဒါမှမဟုတ်ကိုယ့်ရဲ့ဘဝရဲ့အစပြုတဲ့အခြေလမ်းတွေပေါ်မှာကျွန်တော်တို့ကမထီမဲ့မြင်မပြုမိဖို့ဒါဖခင်ကျွန်တော်တို့ပြောတာအဲ့ဒီလိုသေးငယ်သောအစပြုခြင်းမထီမဲ့မြင်ပြုခြင်းခံရသောယေရှုသည်လက်ဝါးကတိုင်ပေါ်မှာအသေးခံပြီးသူအသွေးသွန်းပြီးသူလှုပ်ဆောင်ခဲ့သောအရာသည်လွန်ခဲ့သောနှစ်ပေါင်း2000ကျော်ကနေယနေ့အထိသခင်ယေရှုခရစ်တော်အသေးခံခြင်းအားဖြင့်ထာဝရအသက်ရပြီးဖခင်သားဖြစ်သွားသောတန်ပေါင်းများစွာသောသူမီလီယံပေါင်းများစွာသောသူယခုယေရှုအားဖြင့်ဖခင်သားဖြစ်ခွင့်ရနေတာကျွန်တော်တို့ဖြစ်တယ်ဟာလေလုယာဖခင်သခင်ကသင်အစပြုတဲ့နေ့ကိုပဲကြည်နေတာမဟုတ်ဘူးဖခင်သခင်ကဖြစ်လာမဲ့အောင်မြင်မှုရလဒ်ကိုပါတခါတည်းသင်ကိုမြင်ပေးပြီးသားဖြစ်တယ်ယောသကိုဖခင်ပြောထားတာကမင်းဘယင်ဖြစ်မယ်တည်းရဲ့ဒါပေမဲ့ तू လက်ရှိလူသားသူအနေနဲ့ရင်ဆိုင်နေရတာကတော့ဟိုမှာအစာလိုက်ပို့တဲ့သူအယောင်စားခံရတဲ့သူကြုံဘွားရောက်တဲ့သူမတရားအထင်လွဲခံရတဲ့သူသူတစ်ပါးကိုမတရားပြုကျင့်ပါတယ်ဆိုပြီးတော့ပေါ်တိပါမရပြန်ဆွတ်ဆွဲတယ်ထောင်ပြန်ကြတယ်အခြေအနေတွေကရင်ဆိုင်ရပေမဲ့ဖခင်သခင်ဘာပြောမယ်တဲ့ဖြစ်ပျက်နေတဲ့အရာတိုင်းမှာငါမင်းတို့ကြီးမားသောအကြံစီရှိတယ်လို့ယောသကိုဖခင်စကားပြောနေမှာပဲတင်းတက်တာထဲမှာသေးငယ်စွာခြေလန်းလမ်းရမှာကိုဘယ်တော့မှမဆိုးရင်နဲ့ကျွန်တော်စိတ်ဝင်စားတဲ့ကိုယေရှုကမင်းမှာမုံညင်းစိခံလောက်သောယုံကြည်ခြင်းယနေ့ဒီမုံညင်းစိမျိုးစေ့ဟာယေရှုပဲပစ္စုပန်အတိတ်အနာဂတ်လို့ပြောတာဒီသုံးခုစလုံးထဲမှာတစ်ချိန်ထဲမှာကျွန်တော်တို့ ਨੇ အတူရှိတော်မူသောလို့ပြောတဲ့အတွက်ကြောင့်ငယ်တော်လဲကြက်သီးတော်လဲခက်ခဲတော်လဲပြဿနာရှိတော်လဲရှုပ်ထွေးတော်လဲယုံကြည်ခြင်းနဲ့စပါဘလောက်ခက်ခဲရင်လဲဖျားနဲ့ခမစနေတာဖြစ်တယ်အာမင်အဲ့ဒီအာလဖာနဲ့စတဲ့အတွက်ကြောင့်အိုမေဂါဆိုတဲ့အဆုံးမှာလဲဖျားကပဲတင့်တက်တာထဲမှာထည့်ပေးပြီးတော့တာဝန်ယူပေးမှာဖြစ်တယ်ဟာလေလုယာကျဲဥတလုံးကိုကျွန်တော်တို့ကြည့်တဲ့အခါမှာကျဲဥတလုံးလိုပဲမြင်တယ်ဒါပေမဲ့ဆရာတယောက်ဘာပြောလဲကြက်ကလေးပေါင်းမြောက်များစွာဖြစ်တယ်ယနေ့ဖခင်ကတင့်ကိုတင်းငယ်တဲ့အရာတစ်ခုပေးလိုက်ရင်တင်းငယ်တယ်လို့ပဲမမြင်နဲ့အဲ့ဒီထဲမှာကြီးမားမှုရှိတယ်အဲ့ဒီထဲမှာအောင်ပွဲရှိတယ်အဲ့ဒီထဲမှာချမ်းသာကြွယ်ဝမှုအောင်မြင်ခြင်းကောင်းစားခြင်းပါပြီးသားဖြစ်တယ်ဟာလေလုယာဒါဝိဒ်ကတနည်းပြောမှဆိုညီကိုတွေမလုပ်ချင်တဲ့အလုပ်ကို तू လုပ်ရတယ်မနဲ့စောထပြီးဆိုတော့ तू ကြောင်းရတယ်သူသွားပြီးတော့အဖေမေတွေမလုပ်ချင်တဲ့အရာကို तू လုပ်ရတယ် तू အဖေမေတွေကြွေးတဲ့အစားအသောက်ကိုလည်းတန်း तू မစားဘူးဒါပေမဲ့ तू တောထဲမှာဘာလုပ်လဲတိုးကြောင်းတဲ့ तू လုပ်စရာဒါပဲရှိတယ်လောက်လေးဒါပြစ်တရက်မဟုတ်ဘူးသူ့ဘဝကို तू ခံစားပြီးနာကြည့်ပြီးတော့ကြေကွဲပြီးတော့ဟိုလူကိုချီနှောင်ဒီလူကိုချီနှောင် तू မလုပ်တင်းငယ်စွာတိုးကြောင်းသားဘဝရဲ့နေ့ကာလကို तू မထိမဲ့မပြုတ်ဘူးကျွန်တော်ပြောချင်တာတခါတလေအရေးအတွက်မလိုဘူးနော်ဖခင်သခင်ကအရေးတွေးကိုလိုချင်တာတောထဲမှာဖခင်ကိုကိုးကွယ်တယ်ဇာလံကျမ်း23မှာထာဝရဘုရားသည်ငါဤတိုးထိန်ဖြစ်တယ်တိုးတွေကိုကြောင်းရင်းနဲ့ဖခင်မြတ်တော် तू ခံစားတယ်တင်းငယ်တဲ့အလုပ်ပဲဘယ်သူမှမလုပ်ချင်ဘူးဒီလုပ်လေးကွာ तू ကန်ချင်တာဓာကန်ချင်တာသူ့ကိုယ်တွေစစ်တိုက်တယ်လို့ပဲ तू လဲဓာတွေဒိုင်းလွားတွေတကက်စစ်သူကြီးတယောက်လို့ तू ကန်ချင်တာဒါပေမဲ့ तू ကအဲ့ဒါတွေမကန်ရဘူးဒါပဲကန်နေရတာတင်ဘဝမှာရတဲ့အခွင့်အရေးကလေးတွေကိုမထီမဲ့မပြုတ်ပါနဲ့ဒါလေးပဲလားဒီလောက်ပဲလားငါဒီလိုဆိုဘလို့စမှလည်းမပြောနဲ့ရတဲ့အခွင့်အရေးထဲမှာဝမ်းမြောက်စွာဖခင်သခင်နဲ့အစပြုတတ်တော်သူဖြစ်စေပါဖ
ဖယားကိုယုံကြည်ခြင်းနဲ့အဲ့ဒီအခြေအနေထဲမှာမှန်ကန်စွာခြေလန်းလန်းဖို့အရေးကြီးတယ်အာမင်အရက်6ပေလောက်ရှိတဲ့ဂေါလိယက်ကြီးအစိန်ခေါ်နေတယ်မင်းတို့ဘယ်သူထွက်လာမလဲလာသူ့ကိုကြီးကသူ့ညီကိုဒါလည်းဆုံးမရတယ်မဟုတ်မင်းကစိတ်နှလုံးစိုးညစ်တယ်မောက်မာတယ်ဆိုငါသိတယ်မင်းနဲ့ဘာမှမဆိုင်ဘူးသွားကျွန်တော်ဒီအသင်းတော်စတဲ့အခါမှာကျွန်တော်လူငယ်တယောက်ဖြစ်တယ်အဲ့ဒီတုန်းကအစပြုတဲ့အခါမှာလူတွေကကျွန်တော်ဘာပြောလဲလို့ပြောရင်ဟာဟေးဘယ်လိုဖြစ်မှာလဲမဖြစ်နိုင်ဘူးလို့ပြောတဲ့လူတွေကိုလည်းကျွန်တော်မမုန်းပါဘူးဒါပေမဲ့ကျွန်တော်အထဲမှာအဲ့ဒီသေးငယ်တဲ့ယူပါယုံကလေးသေးငယ်တဲ့အရာကလေးကိုကျွန်တော်ယုံကြည်တယ်ဖယားခိုင်းသောအလုပ်ဖြစ်ဖယားငါနဲ့အတူပါရှိမယ်ဖယားငါနဲ့အတူပါရှိမယ်ဒီနေ့ကျွန်တော်တို့အစပြုခဲ့တဲ့ကျွန်တော်တို့ညီကိုမောင်မများကျွန်တော်တို့လှုပ်ဖို့ကင်ဖက်တယ်ဖျားသခင်ကဒီနေ့ဒီအသင်းတော်ကောင်းကြီးပေးပြီးတော့လူငယ်ပေါင်းမြောက်များစွာကိုကောင်းကြီးဖြစ်စေပြီးကချင်ပြည်နယ်မှာဒါမှမကမြန်မာပြည်မှာလည်းဒီအသင်းတော်အဖြစ်လူငယ်တွေပြောင်းလဲပြီးတော့သာသနာပြုတွေကိုကျွန်တော်တို့ဆေလွတ်နိုင်တာသေးငယ်သောအစပြုခြင်းကနေဖြစ်လာသောအရာဖြစ်တယ်သေးငယ်တဲ့နေ့ရက်ကာလကိုကျွန်တော်ကမထီမဲ့မင်ပြုခဲ့မယ်ဆိုရင်ကျွန်တော်တို့ဒီချင်းနေဖြစ်လာစရာအကြောင်းမရှိဘူးဘာကြောင့်လဲလို့ပြောရင်ဒါဝိရင်ဆိုင်ရမှာကသူ့အကိုနဲ့မဟုတ်ဘူးဒါဝိရင်ဆိုင်တာကသူ့ပြစ်မှတ်ကဂေါလိယက်ဖြစ်တယ်ဂေါလိယက်ကိုအာယုံမဆိုင်ဘဲနဲ့သူ့ကိုဆိုရဲသူ့ကိုမထီမဲ့မြင်ပြုသောသူအာယုံဆိုင်ရင်ဘယ်တော့မှအလုပ်ဖြစ်မှာမဟုတ်သင်ဘဝမှာလည်းပဲဖခင်ကသင်ကိုခိုင်းသောအလုပ်ကိုရှင်းလင်းစွာသိပြီးတော့အာယုံဆိုင်ရမယ့်အရာကိုပဲအာယုံဆိုင်သောသူဖြစ်ဖို့ဖခင်ကောင်းချီးပေးပါစေဒါဝိကတာသူ့ကိုပြောတဲ့စကားကိုစိတ်ကောက်ပြီးတော့ငါပဲမထီမဲ့မြင်ပြုခါငါဘဝဘာမှအသုံးမကျဘူးငါပြန်မယ်ဆိုပြီးပြန်လို့ရှိရင်ကြီးမားသောဘယင်ဖြစ်မဲ့အခြေအနေတွေကလွဲသွားမယ်သင်ဘဝမှာမန်ကန်စွာအာယုံဆိုင်မဲ့အရာကိုခမရှင်းလင်းစွာနားလည်တော်သူဖြစ်ဖို့ဖခင်ကောင်းချီးပေးပါစေထိုချင်းတေလက်ဝဝန်လက်ကနေကဲနှုတ်သောဖခင်သည်ထိုဂေါလိယက်ဆိုတဲ့လူတွေကနေလည်းဖခင်ငါ့ကိုကယ်မှာဖြစ်တယ်တဲ့ဟာလေလုယာတင်းငယ်တဲ့အတွေ့အကြုံဟာကြီးမားတဲ့အရာအတွက်ပြင်ဆင်ခြင်းဖြစ်တယ်ဆိုတော့နားလည်ဖို့လိုတယ်အဲ့ဒီချင်းတေလက်ထဲကကယ်တာကငါ့ကိုငါတော်လို့မဟုတ်ဘူးငါဖခင်ကယ်တာဟာလေလုယာအတွေ့အကြုံထဲမှာကူညီသောဖခင်ကိုတာ၍မြင်တတ်တော်သူဖြစ်ဖို့လိုတယ်။တိုးကြောင်းသားဘဝတင်းငယ်စွာအစပြုခဲ့ရတဲ့နေ့တွေမှာသူဒါတွေလေ့ကျင့်နေခဲ့တာလေ။ तू မငြင်းညူပဲလေ့ကျင့်ခဲ့ရတာ။ဒါဝိဒ်ရဲ့စစ်တပ်ထဲမှာတဲ့ကျမ်းစာမှာပါတယ်နော်။ဘလောက်တောင်တော်တဲ့လူပါလဲလို့ပြောရင်တမင်ကဲ့သို့မြန်သောသူတွေပါတယ်။ဆောင်းတွင်းထဲမှာဂူထဲအောင်းနေတဲ့ခြင်တိတ်ကိုသွားတတ်တဲ့အဖွက်တွေပါတယ်။ဒါကိုတနေကုန်ရမ်းပြီးဒါမချပဲနဲ့လူပေါင်း300ကျော်400ကျော်ကိုနိုင်တဲ့သူရဲကောင်းပါတယ်။စမ်းချီတပင်ကိုတောင်မလွဲပဲနဲ့ပြစ်နိုင်တဲ့လောက်လဲသမားတွေပါတယ်။ရှောလူရဲ့စစ်တပ်ထဲမှာသူရဲကောင်းတွေမရှိဘူး။ဘာဖြစ်လို့လဲလို့ပြောရင်ခေါင်းဆောင်နဲ့ဆိုင်တယ်အဲ့ဒါကတင်းငယ်စွာအစပြုခဲ့ရတဲ့ဒါဝိဒ်ဟာနေ့ရက်ကာလတွေကိုမထီမဲ့မပြုတ်ပဲနဲ့ဖယားခင်ငါ့ကိုပြင်ဆင်နေတာဖယားခင်ငါ့ကိုပြုစုနေတာဖယားခင်ကငါ့ကိုအကောင်းဆုံးလှုပ်ဆောင်နေဆိုတော့ယုံကြည်ခြင်းနဲ့အစပြုခဲ့တဲ့ရလတ်ဟာကြီးမားသောဂေါလိယက်ကြီးကိုအောင်မြင်ပြီးတော့နန်းတော်ထဲကိုဖယားခင်ကထိုင်ရသောအခွင့်ကိုဖယားပေးခဲ့တယ်တင်းငယ်စွာအစပြုခဲ့တဲ့နေ့ရက်တွေကိုပြင်ဆင်ပြီးနေပါမထီမဲ့မပြုတ်ပါနဲ့မငြီးသွားပါနဲ့နော်ဟိုလူကြောက်ပြီးမပြောပါနဲ့တဲ့ရဲ့ကြေကွဲတန်စင်တွေကိုလူတွေကိုထုတ်ပြောစရာမလိုပါဘူးခမည်းဘာပဲလုပ်နေဖို့လိုလဲလို့ပြောအဲ့ဒီလောက်လေးပဲတာဝိဒ်လိုကျင့်နေပါဟာလေလုယာကို့ဖခင်ပေးတဲ့အရာကလေးတွေမှာဝမ်းမြောက်စွာအစေခံပြီးတွာလာနေပါကြီးစွာသောအောင်ပွဲကိုဖခင်ပေးမှာဖြစ်တယ်ယနေ့ခမည်းကတဆအဆိုတဲ့နာကျင်စွာစခဲ့ရတဲ့နေ့ရက်တွေရှိပေမဲ့အဆုံးမှာခမည်းကိုဖခင်ကျွန်တော်တို့ကိုဖခင်ကြီးပွားသောအောင်မြင်သောတိုးတက်သောအခွင့်ဖခင်ပေးမှာဖြစ်တယ်သင်ရဲ့ဖခင်ဟာသင်ကိုအောင်ပွဲစီကိုခေါ်ဆောင်သွားမှာဖြစ်တယ်ဟာလေလုယာ